ရန်ကုန်တိုင်းဒေသကြီးမင်္ဂလာရုံမြို့နယ်အောင်မင်္ဂလာအဝေးပြေးအတွင်းမှာရှိတဲ့ခီးသက်တင်ရင်တစည်းပေါ်မှာစက်သိန်းပေါင်း450တန်မှုရှိတဲ့စိတ်ကြွယူသူစေးပြများဖန်စီရမိတယ်လို့ ခီးသက်တဲမော်တော်ယာဉ်အားဆစ်ဆေးရှာဖွေရရမောင်းဖြစ်သူတောင်ကြီးမြို့စစ်မဲကျေးရွာနေစောသိန်းလင်းကျော်56နှစ်နဲ့ရင်းနှောင်းလိုက်များဖြစ်ကြတဲ့မင်္ဂလာရုံမြို့နေထောက်ကျက်မြို့နေအောင်နိုင်ဦး35နှစ်တောင်ကြီးမြို့တန်ခွဲကျေးရွာနေအောင်ဖြိုးဦး27နှစ်တို့ကိုတွေ့ရှိပြီးဆစ်ဆေးခဲ့ပါတယ်။ဒါပြင်ရမောင်းမတင်ဆောင်ထားတဲ့စက်ကူချက်ဖာများအတွင်မှာစိတ်ကြွယူသူဆေးပြတသိန်း800တောင်းများဒေသကာလပေ
ma, motor yin dazi, lakai phong tong lun ne adu, pansi yami gabi, quinza de go, porto sase get up your body, sella sase ja ya, soba sejo, you the sebiarigo, bosang dum yap today, shambune, sees I'm yune, mingla yakwane, bai u, sees I'm yune, out deity yakwane, mamia mo une, sees I'm yune, psychon samja jaywa, mingla yakwane, contain two little go, lakanune, a didi ma, lakai phong tong lun ne adu, pansi yami get out. Minglaro Myanmar yesakama, muye sewane, sego pianle sede, sewamya saya urine, a mupe a ye ubi, Quinza digo, porto Cecilia shielo, CCDAC Myanmar topian jaya diawari.